When I called. It's about my parents, isn't it? He found out possible locations. Oh my God! Danny! What happened? Bring her back. Find her. I need you. You need to find your parents. ဒါရိုက်တာခရစ်စတီနာခီပထမဆုံးရိုက်ကူးခဲ့တဲ့ရုပ်ရှင်စကားကြီးဖြစ်ပြီးအဓိကဇာတ်ဆောင်တွေအဖြစ်ဆန်ခီနဲ့လှရင်ကြေးပါဝင်သရုပ်ဆောင်ထားတဲ့မူဒရာကောလင်းမူဒရာရဲ့ခေါ်တဲ့စကားဟာရုံတင်ပြသဖို့အချိန်အတော်ကြာဆောင်ဆိုင်ခဲ့ရပေမဲ့မတ်လ12ရက်နေ့မှာတော့ JCGB Junction City မှာမြန်မာပရီမီယာရက်ကာပတ်ပွဲကြီးကိုကျင်းပနိုင်ခဲ့ပါပြီ untouched beauty မြန်မာမိဘနှစ်ပါးကမွေးဖွားခဲ့တဲ့ဂျေရင်ဝီလီယံဟာအသက်2နှစ်အရွယ်ကတည်းကအမေရိကန်နိုင်ငံကိုခေါ်ယူမွေးစားခံခဲ့ရပြီးမြန်မာအကနဲ့ဂီတကိုစာရန်ပြုစုဖို့အတွက်မြန်မာပြည်ကိုပြန်ရောက်လာရင်သူ့ရဲ့ဘဝစင်မြစ်ကိုပြန်လည်ရှာဖွေတဲ့ဇာတ်လမ်းတစ်ခုလည်းဖြစ်ပါတယ် I think they are taking a vow in front of Boulder because grave repercussions cast upon those who perpetrate People stop taking vows to avoid bad things from befalling them. Smart. Sanki ကတော့မူရာရဲ့ခေါ်တန်စကားကိုကြည့်မယ်ဆိုရင်ဥပဒေတမင်ကိုမေးထားလိုက်ဖို့ပြောခဲ့ပါတယ်။ Tradition ကျွန်တော်ရဲ့ဒီယဉ်ကျေးမှုကိုတင်ဆက်တဲ့အချိန်မှာကျွန်တော်တို့တွေ့ကြုံရပါတယ်နော်။သူကအခြားလူမျိုးယဉ်ကျေးမှုကိုကျွန်တော်သိလာပြီဆိုရင်အများကြီးဆိုတော့တော်တော်တန်းဆိုပုံပွားတယ်ဆိုကျွန်တော်အဲ့အောင်ကောင်းကောင်းသိရောဒီမှာ tradition ကိုကျွန်တော်ယဉ်ကျေးမှုကို introduce လုပ်တဲ့အချိန်မှာလို့တလောက်ကလေးပဲကျွန်တော်ဇက်အရာဇက်ကအဓိကဇက်အနောက်မှာဒီယဉ်ကျေးမှုတွေကပ်ပါလာတဲ့ဘောနဲ့ကျွန်တော်သင်ဆက်တယ်အဲကြောင့်အဲကြောင့်မလို့ကျွန်တော်ပို့ပြီးတော့ဒီလိုပြီးခန်းစားပေးလို့ရတယ်အောင်မြင်ချင်တာပေါ့တော့ဒါပေမဲ့ကျွန်တော်တခုတောင်းဆိုတာဥပဒေမြင်လို့ဘော suspense drama မဟုတ်ဒါကြ drama ဖြစ်နေတဲ့အတွက်ဟုတ်ပေါ့ twisted turn နေလေအဲ့လိုမျိုးအများကြီးမဟုတ်ဘူးဒါပေမဲ့အရန်ကိုအည်သွေးပြေသွားတဲ့ drama တစ်ခုဖြစ်တဲ့အတွက်ဥပဒေမျိုးကိုမေးလိုက်ဒီကားကြည့်မယ်ဆိုတော့ဒါပေမဲ့ဒါနောက်ချက်အည်သွေးပြေသွားတဲ့ဥပဒေမျိုးကိုပဲစူးစမ်းထားတဲ့အခါကဖြစ်ပါတယ် Sandra Base Production အနေနဲ့ထုတ်လုပ်ခဲ့တဲ့ဒီစကားကို Director Christina Key ကိုရိုင်း2014ခုနှစ်ကစလို့ဇညွန်ရေးသားပြီးငွေကြေး300,000နဲ့ရိုက်ကူးပြီးစီးဖို့ဆုံးဖြတ်ခဲ့ပေမဲ့မျိုးလေးမျိုးကိုတွားရောက်ရိုက်ကူးချိန်မှာ budget ကုန်သွားတဲ့အတွက်ရိုက်ကူးရေးကိုရပ်တန့်ခဲ့ရပါတယ်ဒီလိုနဲ့မူရာရဲ့ခေါ်တဲ့ promo video ကိုလူမှုကွန်ရက်အင်တာနက်မှာတင်ခဲ့ရာကနေပရိသတ်အားပေးမှုရလာခဲ့ပြီး3လအကြာမှာရိုက်ကူးရေးပြန်လည်စတင်နိုင်ခဲ့တာပါ။ဥရှင်ကတော့နိုင်ရလားမတူဘူးလေ။ Suspense drama ဆိုတော့ဟိုကကတော့အလုပ်ကလေးတွေပါတယ်ပေါ့။ဒီကကျတော့ရိုးရိုး so searching ပေါ့နော်။ဒါမိမိရဲ့စဉ်းမြစ်ကိုလူကလူတိုင်းကသိဖို့သိရမယ်ဆိုတဲ့အမျိုးမျိုးဖြစ်တယ်။အဲ့တော့ drama လည်းဖြစ်တဲ့အတွက်ကြောင့်မလို့ drama တိုက်ခဲ့ပြီးတော့တိုက်ငယ်ပေါ့။ quality ကိုလိုက်မယ်ဆိုရင်quality လည်းရိုက်ပါမယ်။ပစံရမှာအောင်မြင်လာမှ quality ရိုက်မယ်ဆိုတော့မအားလို့ရုပ်ရှင်တော့ကပ်ချီမှုတွေနဲ့ဖြစ်လဲမလား။ဘာလို့လဲဆိုတော့ပစံရလို့ရိုက်လိုက်ပြီးနောက်တစ်ခါလည်းပစံရလို့ရိုက်ရင်းကနေပြီးတော့ပဲအဲ့ပုံစံလေးလား quality မဟုတ်တဲ့ quantity ပဲနာမှာ။ quality ကိုရိုက်မယ်ဆိုတော့လုံးဝဆုံးဖြတ်ထားရတယ်။အဲ့ quality ကိုမြင်ပြီးသွားရင် producer လည်း quality တမောတွေပစံအထုတ်ပေးမှာ။အဲ့ဒီတော့ကျွန်တော် commission ရဲ့ခါမှာစုလို့ရတယ်နိနာခံရတယ်ညစ်တယ်အများကြီးဆောင်ရတယ်ကောင်းကင်ကတော့လည်းတနေ့တည်းနဲ့ကျွန်တော်ရရှိနေတယ်။အမအရောကတော့လည်းဒီလိုပုံနေကြမှဒီလိုမျိုးဖြစ်ရတယ်။ဒါပေမဲ့ချစ်ကုန်ပြီမလို့ဆုံးတက်လာတယ်။ချစ်ကုန်ပြရမယ်ဆိုဖြစ်လာတော့။ My name is Jane Williams. I was born right here.
in Myanmar. This is the first time coming back to my birthplace since I left to the United States with my family when I was 2. Mudra ရဲ့ခေါ်တဲ့ရုပ်ရှင်ဟာရုံတင်ရက်ကိုလိုင်းစီစနစ်နဲ့စောင့်ဆိုင်းနေခြင်းနိုင်ငံတကာရုပ်ရှင်ပွဲတော်တွေမှာဝင်ရောက်ရှင်ပြိုင်ခဲ့ပြီးနိုင်ငံပေါင်း9နိုင်ငံကရုပ်ရှင်ပွဲတော်တွေမှာရွေးချယ်ခံခဲ့ရပြီး Platinum Award နဲ့ Silver Pan Award ဆုနှစ်ဆုကိုရရှိခဲ့ပါတယ်2014ခုနှစ်မှာစတင်ရိုက်ကူးခဲ့တဲ့မူဒရာခေါ်တဲ့ဇာကားဟာအချိန်3လကြာအထင်ယူရိုက်ကူးခဲ့ရပြီးမြမရင်ကျင်းမှုနဲ့ရှုခင်းအလှအပတွေကိုအသာပေးရိုက်ကူးတင်ပြထားတာဖြစ်ပါတယ်ဒီဇာကားနဲ့ပတ်သက်ပြီး Academy ဆွေးစင်ထိုက်ကလည်းအခုလိုသုံးသပ်ပြခဲ့ပါတယ်မျိုးချောင်းချင်းတူတူတောင်မှကမာချောင်းထွက်တဲ့လူနဲ့ကိုချောင်းထွက်တဲ့လူနဲ့မတူဘူးလေသူတို့ကအပီပီဆိုင်ရာ practice ကိုသိပြီးတော့အပီပီဆိုင်ရာ sound design နေ script writing နေသေချာနားလည်ပြီးပြတ်လာခဲ့တာဆိုတော့လေဒါကြောင့်မို့လဲသူတို့ကားနိုင်ငံတကာမှာမျက်နှာမငယ်အောင်လေပြိုင်ပွဲတွေကိုကျွန်မလည်းကားတော်တော်များများပို့ပါတယ်ဒါပေမဲ့ပြဖို့အတွက်အရွေးခံရတဲ့အဆင့်တော်မှာမရောက်ခဲ့တဲ့နှစ်တွေအများကြီးပါပဲအခုသူတို့ကားလည်းရွေးလက်ခံရတယ်ကြည့်လက်ကြည့်ရတယ်ဆိုတော့တော်တော်ကောင်းပါတယ်။နောက်ဇလန်းမှာလည်းအဲ့လို authenticity လို့ခေါ်တဲ့မြန်မာရဲ့ root ပေါ့နော်ပင်ရင်းယဉ်ကျေးမှုတွေပါလာခဲ့အောင်တော့အပြည့်ရမှာပဲ။သူ့နောက်ပိုင်းတွေကမြန်မာယဉ်ကျေးမှုပြန်ပိုးတွေကတိတ်မပါကြပဲနဲ့ပြောရဆိုရနဲ့ပြီးသွားတဲ့ဇာတ်တွေပဲတွေ့နေရတာဆိုတော့ဒီကတော့တမှုထူးကြပါတယ်။မြန်မာရုပ်ရှင်ရဲ့အချိုးအဝှက်တစ်ခုလည်းရောက်လာတယ်လို့ကျွန်မကတော့ထင်ပါတယ်။ဒါ new wave ကစနေပြီလေ။စနေတဲ့အချိန်မှာဒီကလည်းပါပါတယ်။